BPTV. Hello, mingalawa. BPTV's Bunny in Bangkok vlog series on the video. Museum of Contemporary Art Bangkok ကိုတော့ဆိုရင်တော့မိုကာပဲဖြစ်ပါတယ်။ဘန်ကောက်ရောက်တိုင်းလာဖို့အတွက်ပလန်ပေမဲ့မရောက်ဖြစ်ခဲ့တာကနေခုဒီခေါက်မှာတော့တနေ့လုံးအချိန်ပေးပြီးနေပြအောင်ပါ။ဆိုတော့ဒီ vlog ရဲ့ ပတ်လိုက်တာပဏနာရောင်ကြွားလဲမသိဘူးတော်တော်ဖိုက်စာပါတယ်အဲ့တော့အခုရင်းငတ်တုံးရေတွင်းနဲ့ကြာဆိုသလိုကျွန်တော်ဒီမှာတငယ်ချင်းတွေကအခုရန်ကုန်ဘားမှာသူတို့ရန်ကုန်ဘားဆိုတာဒီမှာရှိရဲ့ဘန်ကောက်မှာရှိရဲ့ရန်ကုန်ဘားလို့ရန်ကုန်ဘားလို့ခေါ်တဲ့ဆိုင်ပေါ့နော်အဲ့ဆိုင်မှာအခုသူတို့ကရှိနေတော့ကျွန်တော်အဲ့ဒီမှာစားဖို့အတွက်ကျွန်တော်ကသွားပြီးတော့ကြွားရမှာဖြစ်ပါတယ်အခုဒီက
ယ် like ခဲ့ပါThank you.
ကျွန်တော်တော့ရောက်ပါပြီ။ကျွန်တော်တော့ရောက်ပြီမဲ့ကျွန်တော်ပဲရှိပါသေးတယ်။ကျွန်တော်နဲ့အတူမုံစားဖို့ဆိုတဲ့လူကဥရီပုံလာပြီးတဲ့ကြောင့်ဆိုဘိုက်စာကိုကျွန်တော်ပဲဆိုတော့ကျွန်တော်လည်းအရင်စားအောင်ပဲဒေနာမှာရှိပါတယ်။အဲ့တော့ကျွန်တော်ချက်ပါရအောင်လည်းနည်းလိုက်ကြည့်လိုက်ပါဦးမယ်။เมนูอย่าတော့ซ้ากินน่ะยังများနေပါတယ်အဲ့ဒါပြဿနာပဲစိုင်းတစ်ခုရောက်ပါလို့ရှင်နှွားကြီးซ้ากินน่ะများတာซ้ากินน่ะမရှိတာเนี่ยပြဿနာချင်းอ่ะเลเวลတူๆပဲဗျซ้ากินน่ะမရှိရင်ကြတော့လေကိုซ้ากินน่ะမရှိလို့ဆိုပြီးပြဿနာတက်ซ้ากินน่ะยังများရင်လည်းဘာซ้าမှာမသိတော့ပြဿနာတက်တယ်အခုကျွန်တော်ไอ้ပြဿနာတက်နေပြီဥပမာစာမျက်နှာအတိုင်းကိုကျွန်တော်ซ้ากินနေဘိုက်ရမ်းစာနာတယ်ပေါ့ဗောနော်လာလဲစားတယ်အပီကောင်းလာလာလဲစားကျင်တယ်ဒီရဒီရကျက်ဒူးစစ်ကြောအဲ့ဒါကိုကျွန်တော်တော့စိတ်ဝင်စားနေပါတယ်အဲ့ဒူးစစ်ကြောဖတ်တော့လို့ဟမ်ဆာညက်ကြောလဲစားကျင်တယ်ခုနကမိကြောလဲစားကျင်တယ်အဲ့ဒါပြဿနာပဲဗျဒီတာမျက်နှာအကြီးကြီး၄ခုလုံးအဲ့တော့အကင်မှာကျွန်တော်အကင်ရင်မှာအဲ့ဒါမြင်ရမယ်ထင်ပါတယ်ကျွန်တော်ဘန်ကောက်မလာခင်နေ့ကပဲကျွန်တော်မောက်ချိုက်စားလာတာအခုဒီနေ့မောက်ချိုက်စားကျွန်တော်မောက်ချိုက်ဆိုရင်ကျွန်တော်မာလာရှန်ကောက်တဲ့ကျွန်တော်မောက်ချိုက်ကိုလည်းပူကြိုက်ပါဆိုတော့မောက်ချိုက်ကအဲ့လိုအည်လေးနဲ့အဲ့ဒါလေးကပူပြီးတော့နည်းမိုက်မောက်ချိုက်မှာအော်ဒီမှာလာပါပြီဟယ်လိုဘာပိတ်နေလားနည်းနည်းမာလာရပါပြီရောက်ပါပြီ။နေဦးမိတော့ဒါတော့သူတို့စားကျင်တဲ့ပီဇာကွေးဖြစ်ပါတယ်။ကဲအဲ့တော့စားလိုက်ပါအောင်မယ်။ကဲပြန်ပါပြီ။ဟောပါ55လမ်းနော်။ပါ55လမ်း။ဟိုကပီဘူရီ55လမ်း။55။ဟာ။ဒါဟုတ်